哟，这个就别拿了呀。ဒီလိုတော့ဟိုဟာလေးဥပကုန်းတောင်ဘက်ကဂိုင်ရွာပါလေဥပကုန်းကျော်ရဲ့တောင်ဘက်ကဂန်းရွာ这个就这个就ရဲ့ဟိုကအကွက်နေမှာ这个就မြန်မာပြည်ပွားပဲမြန်မာလူတော့မြန်မာမွတ်စလင်ပေါ့မွတ်စလင်ဘာသာယူလားရပါတယ်မွတ်စလင်ဘာသာယူတယ်ဘာမှမဖြစ်ဟုတ်ပါပြီမွတ်စလင်ဘာသာယူတယ်ခုကတော့တခါကြီးကဘယ်လိုဖြစ်တာလဲတခါကြီးသားဝင်ငါးများသွားတာကလေးဆိုတော့ဟုတ်ကြနေရောက်တက်ပြီးတော့အပြန်မှာငါးများသွားကြတာတကယ်ရင်းနေသွားကလေးကတယောက်ကဖောက်ကွဲသွားဟုတ်ပြီပဲပြီးတော့အပြန်တယောက်ကပြန်လာတာ6နာရီခွဲလောက်မှပြောတော့ဘက်ကပြီးတော့အနောက်ဘက်မှာအမခွန်ကျောင်းဆိုတာရှိတယ်ဟုတ်ပြီအမခွန်ကျောင်းသားနေပြီးတော့ဆွဲကားပေါ်တင်သွားဟောကလေးဟုတ်ရဲ့ဘာကားနဲ့ကားတော့အဖြူပဲရင်းတဲ့လူကတော့ပြောတာကားအဖြူလေးနဲ့တင်သွားတာဆွဲတင်သွားတာကားပေါ့ကလေးကိုစမှုလာကြီးထမ်းနေရလက်မှုရှိတယ်ဒါပေမဲ့လက်မှုလာမဲမပေါက်ကလေးကမဲမပေါက်ဘူးမဲပေါက်တဲ့လူတွေရှိတယ်ပါသွားတယ်မဲပေါက်တဲ့လူတွေခေါ်တယ်လမ်းတွေလူတွေဆွဲတင်သွားတယ်ဟုတ်ဗျာဘူးလည်းပြီးတော့အဲ့တော့တခါကြီးတို့ကခုဒါမြန်မာပြည်ဝါပြီးတော့မွတ်စလင်တော့မွတ်စလင်ပဲလေမွတ်စလင်ပဲလို့မွတ်စလင်ရဲ့ဘာရတော့မခွဲရဘူးစစ်မှုဆိုတာတော့မြန်မာနိုင်ငံရင်းတွေတော့သူတို့ထုတ်ထားတဲ့စစ်မှုထမ်းဥပဒေရှိတယ်ဒါပေမဲ့စစ်မှုထမ်းဥပဒေကအလှည့်ကျလို့စစ်မှုထမ်းမလိုက်ဘူးဆိုရင်တော့ဆွဲခေါ်ဖို့ဆိုလိုတာဟုတ်လားအဲ့လိုအလှည့်ကျတဲ့ကလေးတွေမဟုတ်ဘူးမဟုတ်ဘဲနဲ့သက်သက်မဲ့ငါးများပြန်လာတဲ့အချိန်ကိုဆွဲခေါ်သွားတာကားပေါ်ဆွဲတင်သွားတာအဲ့ဒါကြီးတော့နည်းနည်းလေးတော့ဒီစစ်မှုထမ်းဥပဒေကိုကြော်လွန်ပြီးတော့ဒါဒီကောင်တွေလောက်တာဘာသူတို့လောက်ကြတာပေါ့လောက်ကြတယ်ဆိုတာလေတက်ကမဟုတ်ဘူးတခါကြီးတချို့ကအဲ့ဘာကောင်ညာကောင်လေးတွေပေါ့အဲ့လိုလူတွေကပဲလိုက်ပြီးတော့ဆွဲတင်ပြီးတော့ဟုတ်လားသူတို့ကတက်ထဲမှာတက်ထဲအပ်တယ်တက်ထဲကနေပြီးတော့သူတို့ထားပါတော့အဲ့ဒါတွေကသူတို့ကျေးနှုံးနေပေါ့ဟုတ်လားသူတို့ကလူတွေရောအဲ့ဘယ်လောက်ရတယ်ညာလောက်ရတယ်ရှိမှာဘူးရှိမှာအဲ့ဒါမို့လောက်စားနေဟာတွေအများကြီးရှိတယ်အခုမန်းလေးမျိုးကဘွတ်ချကိုရမ်းနေတဲ့ကကြီးဟုတ်လားအများကြီးကြုတ်ကြည့်လေလာကြတာတွေဟုတ်လားဟုတ်ပါအဲ့တော့အလက်နိုင်ဆုံးတော့မူရဲပေါင်နေနေပြီးတော့ကြုတ်ကူညီပေးပါမယ်တခါကြီးဟုတ်လားအခုတော့တခါကြီးသာအခုတော့ဆိုရင်တော့အဲ့လိုတင်တန်းကျောင်းတွေပါရောက်တော့ပြီချင်ပါလေလူမောက်ဆက်သွယ်လို့မရသူမိမသိဘူးပဲပြောအဲ့လိုဆွဲတင်တာလည်းကားနံပါတ်တမှန်မိလိုက်ဘူးကားဖြူကားနံပါတ်မမှန်မိလားအဲ့လိုကြီးတော့ဆွဲတင်တာတော့ဒီကောင်တွေနည်းနည်းမမှန်မိလားဥပဒေဟိုပါပေါ့စစ်မှုထမ်းဥပဒေကိုပြောရတော့ခုလုံးလို့ရတာပေါ့လေခုလုံးလို့ပြီးလို့